哦，快点吧，话不说了，快点嘛，你那边嘛，哑巴都是，阿米亚呢？快点，给钱我哥们是，现在这种钱嘛，一波第六期没播。这种钱嘛，迪迪巴噶拉米奥，我 project 阿爹干伊呀嘛，迪迪巴噶，啊就，OK，哦。哦，就古鲁萨，古鲁丁丁，哦，Indonesia 我估计不难没，不会比我来就行，project 啥，project 啥没不，哦，迪迦嘞嘛，就那 gain 呢 gain 哈过来，就那天平话嘛，标标话嘛，不喏，啊，哎着，迪巴嘛。ကျွန်တော်တို့ဒီမှာ project တစ်ခုကျွန်တော်စပြီးတည်ဆောက်လိုက်မယ်အဲဒါနာမည်ကိုကျွန်တော်တို့string test လို့ပေးလိုက် string string test လို့ပေးလိုက်ဒါကျွန်တော် string နဲ့ပတ်သက်ပြီးတော့ကျွန်တော်စမ်းပါပေါ့我说。哦，是的。OK，啊，那他 string 那边的，比如说，就那罗的 string 那边的，比如说，啥比如的嘛，啥意思嘛？喏，啊，那第二的 main class 的 blue 绿绿来说嘞，教你啊嘞，啊，明年啊，等下再记下，然后阿龙地段好不？他的公龙地下，第二的说来地段里面，啊，那我就那表面教啊，string 那边的，比如第，我就那表面教啊，就那表面，一样的报价里面，string 那边的，比如说。比个火焰的话，它不会拿来里面，就那会比较美招。string 我介绍没说都行，就那如果 string class 我懂啊，或者喏 string 的 Java 那边的 support 比它的 building class。啊，到后边，把它毛中的 J 呢，就那如 string 我不如介绍没说，就那啥机啊？啊，到 string 我介绍没 str string 所以就那如果 string class 我考的，比到 str 不，比完了就行，就那如 AC 来 load 我 ID 我 hello 我所以就那如 value 都填来的，好不喏？အဲ့တော့ဒီတတိထားမှာဗာလဲဆိုလို့ရှိရင်တခြားဒေတာတိုက်တွေနဲ့မတူတာဗာလဲဆိုလို့ရှိရင် string ကိုကျွန်တော်တို့ကstring ကိုကျွန်တော်ဘယ်ထဲမှာသွားထည့်လဲဆိုတော့ double quote ထဲမှာ double quote ထဲမှာကျွန်တော်ထည့်ရတယ်ပေါ့နော် double quote ထဲမှာရေးတယ်ဒါမှဆိုလို့ရှိရင်ကျွန်တော်တို့ဒါဒီအခုဒီမှာကျွန်တော် pointer ထောက်ထားတဲ့ဒီကောင်ပေါ့သူဒီကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဒါ string class ပေါ့ဒါ reference number sorry reference variable ဘယ်လိုလုပ်လဲဆိုတာလည်းအားလုံးသိပြီလားဒီမှာဒါကျွန်တော်ဒါ value ဒီ value ကိုဘာလို့ခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့ string literal value လို့ခေါ်တယ်ဟုတ်ပြီနော် string literal value လို့ခေါ်တဲ့ဒီ value ကိုဟုတ်ပြီနော်အဲ့တော့ဒီ reference variable ကြီးက memory ထဲမှာဘယ်လိုနေရာယူလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့တစ်ချက်ပြန်ပြီးတော့ကျွန်တော်ຫນွေကြည့်အောင်အဲ့တော့ဒါဒီဥစ္စာဒါပြီးခဲ့တဲ့မနေ့ကကျွန်တော်သင်ခန်းစာမှာရှင်းခဲ့တဲ့ကိစ္စပါเนาะဒီဟာလေးကျွန်တော်ဖြတ်လိုက်တော့အဲ့တော့ string တစ်ခုကိုကြီးညာလိုက်တယ်ဆိုလို့ရှိရင် string ဒါ variable တစ်ခုကိုကြီးညာလိုက်တာပေါ့ကျွန်တော်ခုန str ဆိုပြီးကြီးညာလိုက်တယ်เนาะ str ဆိုဒီကြီးညာလိုက်တဲ့ဒီ variable ဒီအခုကြီးညာလိုက်တဲ့ကျွန်တော်တို့ဒီကြီးညာလိုက်တဲ့ဒီ variable ပေါ့ဒါ value str ဆိုတဲ့ variable ပေါ့ဒီ variable ကြီးညာလိုက်တယ်ပြီးတော့ကျွန်တော်တို့ hello world hello ဆိုပြီးကြီးညာလိုက်တယ် hello ဆိုပြီးကြီးညာလိုက်တာဒီထဲမှာကျွန်တော်အကန့်လေးနဲ့သွားတယ်ဟုတ်တယ်เนาะအားလုံးသိပြီသားပဲအဲဒီမှာအကန့်လေးနဲ့ဆိုတော့ဒီထဲမှာတော့ဘယ်လိုဝင်လဲဆိုတော့ h လို hello ဆိုပြီးဝင်တယ်ဟုတ်နော် h b y e l အဲ့ဒီလိုဝင်တာပေါ့နော်အဲ့တော့ဒီတစ်ခုချင်းစီကဒါ character အဲ့တော့ string ဒီတော့ဘာလဲဆိုလို့ရှိရင် character array ဟုတ်ပြီနော်အဲ့တော့ဒါဘာလဲဆိုလို့ရှိရင် string object ဟုတ်ပြီနော်ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ string object ဒီ string object ကိုသူကဘယ်သူက reference လုပ်ထားလဲဆိုတော့ဒီ str reference လုပ်ထားတာဘယ်လို reference လုပ်ထားလဲဆိုတော့ဒီ string object မှာကျွန်တော်တို့ဘာထွက်လာလဲဆိုလို့ရှိရင်ဘာထွက်လာလဲဆိုလို့ရှိရင် object address တစ်ခုထွက်လာတယ်အဲ့ဒီ address ကိုသူကဒီ address ကရဲ့ value မှာဒီ address ကရဲ့ value ကိုသူကဒီနေရာမှာသိမ်းထားခြင်းအပြင်သူဒီကောင်ကို reference လုပ်တာအဲ့ဒါကြောင့်ကျွန်တော်တို့ကဒီ string ကိုလှမ်းခေါ်လို့ရှိရင်ဒီ value ရတယ်ဆိုတာဒါကိုပြောတာဟုတ်ပြီအဲ့တော့အခုဒါ memory ထဲမှာဒါသိမ်းတဲ့ပုံစံအောင်ဒါမနေ့ကနားလည်လူတွေအကုန်လုံးသိတယ်အဲ့တော့သူက
array တွေကိုဝင်သွားတဲ့ဒါ array ပေါ့နော် array တွေကိုဝင်သွားတဲ့ character တိုင်းမှာ index number ရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဘယ်လိုလဲဆိုတော့ x ဆိုလို့ရှိရင် x ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လို character index number သူက0ပြီးသွားလို့ရှိရင်e ဆိုလို့ရှိရင် index number 1ဟုတ်ပြီနော်ဒီ l ဆိုလို့ရှိရင် index number 2ဒီကောင်က index number 3ပြီးသွားရင်ဒီကောင်က index number 4ဒါ array index တွေဒီသုံးကြားနေစတယ်ဟုတ်ပြီနော်အဲ့တော့ဒီလောက်ဆိုလို့ရှိရင်ရပြီတော့ဒီအကြောင်းကိုကျွန်တော်တို့အဲ့တော့ဒီ programming မှာ programming မှာဒါ string object လည်းပြောသေးတယ် array လည်းပြောသေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုပြောလို့ရလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ programming မှာ programming မှာ array ဒီဘယ်ထဲမှာသွားပါလဲဆိုလို့ရှိရင် object type ထဲမှာသွားပါတယ်အဲ့ဒီအကြောင်းကျွန်တော်တို့ဘယ်မှာအဲ့ဒီအကြောင်းကျွန်တော်ဘယ်မှာပြောပြမလဲဆိုလို့ရှိရင် array အခိုင်အောင်ကျွန်တော်ပြောပြမှာဟုတ်ပြီနော်အဲ့တော့ပြောချင်တာကဘာလဲဆိုလို့ရှိရင် str ဒီဒီ str ဒီ string object ကို reference လုပ်တယ်ဆိုတဲ့ဥစ္စာကိုကျွန်တော်ပြောချင်တာအဲ့တော့ parametric data type တွေမှာ parametric data type တွေမှာ data တွေကို variable တွေကဟိုးတယ်ဟုတ်ပြီနော်ကျွန်တော်တို့ဒီဘက်မှာကျွန်တော်ထုတ်ဆိုကြပါဆိုကျွန်တော်တို့က int int ဆို int i equal to 20လို့ကြေညာလိုက်တယ်ဆိုလို့ရှင်ဒီ20 value ကိုဒီ20 value ကိုဘယ်သူကဟိုးထားလဲဆိုလို့ရှင်ဒီ i value ကနေပြီးတော့တင်ထားပေးတယ်ဟုတ်ပြီနော်အဲ့တော့ reference data type တွေကကြတော့ value ကိုတင်တာမဟုတ်ဘူးသူ့ရဲ့အဲ့ဒီ value ရှိနေတဲ့နေအဲ့ value ရှိနေတဲ့လိမ့်စာကိုသူကဟိုးထားတာပြောမယ်ဆိုဒီကောင်တွေကဘာလဲဆိုတော့သူရက်ွက်ရုံနေနဲ့သွားတူတာပေါ့အင်အောင်စုရက်ွက်ထဲမှာရှိတဲ့အင်အောင်စုတစုကိုသူကဘာလို့လဲလိမ့်စာတင်ထားပြီဒီသဘောမျိုးပဲဒါပေမဲ့သူကဒီကောင်ကကျတော့ဘာလဲဆိုလို့ရှင်တစ်ခုပဲဟိုးထားတာဟိုဒီလိုပုံစံမျိုးပေါ့နော်အဲ့တော့ variable နဲ့သူကအခုကျွန်တော်ခုနပြောသလိုပေါ့ဒီ variable နဲ့ object နဲ့ဘယ်လိုချိန်လဲဆိုလို့ရှိရင်အခုပြောတယ်ဒီ object ရဲ့ address ကို variable ထဲမှာသွားပြီးတော့တင်ထားပေးတယ်ဟုတ်ပြီနော်အဲ့တော့ခုနပြောခဲ့တယ်ဟိုပြီးခဲ့တဲ့ဟိုတစ်ခါကကျွန်တော်ပြောခဲ့တယ် string မှာ string ကိုကျွန်တော်ဒါ string ဒီ string string လို့ကျွန်တော်တို့ကဒီ string string လို့ခေါ်လိုက်တာဒါပါလဲဆိုတော့ class အဲ့တော့ class ကိုကျွန်တော်တို့ကိုယ်ပိုင်တိစောက်တဲ့ခါကြလို့ရှိရင် class ထဲမှာဘာတွေပါလဲဆိုတော့အားလုံးသိလိမ့်မယ်အခုလောလောဆယ်ကျွန်တော်တို့ဒီဘက်မှာဒီတိစောက်တဲ့ဥစ္စာကိုကျွန်တော်ပြောတာအဲ့တော့ဒီ string ထဲမှာဘာတွေရှိလဲဆိုလို့ sorry ဒီ class တစ်ခုထဲမှာသူကဘာတွေရှိလဲဆိုလို့ရှိရင်အကြမ်းပြပြောပြမယ် class ခုထဲမှာဘာတွေရှိလဲဆိုလို့ရှိရင်ကျွန်တော်တို့ class ရဲ့ class property တွေရှိတယ်property တွေရှိမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ method တွေရှိမယ်ပြီးသွားရင် con stru cdo constructor တွေရှိမယ်အဲ့တော့တို့တို့တစ်ခုချင်းစီတိစောက်တဲ့ပုံစံတို့တစ်ခုချင်းစီတိစောက်တဲ့ပုံစံကိုကျွန်တော် class တွေအကြောင်းကြားရင်တည်တံ့ရှင်းပြပေးမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က string object ကိုကျွန်တော်ကတိစောက်ရင် string class ကို insert ခေါ်တယ်အဲ့တော့အဲ့ string class ကိုခေါ်ပြီးသွားလို့ရှိရင်ကျွန်တော်အဲ့ class ကိုခေါ်လိုက်ပြီးဆိုတာနဲ့အဲ့ class ထဲမှာရှိတဲ့အဲ့ property တွေရော method တွေရော constructor တွေရောအကုန်သုံးလို့ရတယ်အဲ့တော့အခုကျွန်တော်တို့ဒီ string အခုကျွန်တော်တို့ဒါရိုးရိုး string တခုဒါဟိုပါ literal ဟိုပါဒီမှာကျွန်တော်တို့ဒီဘက်မှာကျွန်တော် literal value နဲ့ကျွန်တော် string တခုကြီးညာထားတာ string ကိုဒီလိုနီးလန်းအပြင်တခြားနီးလန်းအနေနဲ့လည်းကြီးညာလို့ရသေးတယ်အဲ့ဒါဘာလဲဆိုလို့ရှိရင် constructor ကိုသုံးပြီးတော့ကြီးညာတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီဘက်မှာကျွန်တော်ဆက်ကြည့်မယ် constructor ကိုဘယ်လိုသုံးလဲဆိုလို့ရှိရင်အဲ့တော့ constructor သုံးတဲ့ပုံစံ၃မျိုးရှိတယ် string string ဆိုပြီးတော့ဒါ string constructor ဒီလိုခေါ်တယ်ဟုတ်ပြီ constructor ဒီလိုခေါ်တယ်ခေါ်ပြီးတော့လို့ရှိရင်သူ့ထဲမှာကျွန်တော်တို့ကအော် variable လိုက်တယ်အဲ့ဒါဘာလဲဆိုတော့ char char ဆိုပြီးတော့ကျွန်တော်တို့ဒါ40004000ကိုင်းနဲ့ character ဆိုပြီးလိုက်တယ်နောက်တစ်ခုကလည်းအဲ့လိုပဲ string ပဲသူကကျွန်တော်ဘာနဲ့လိုက်လဲဆိုလို့ရှိရင် byte ဆိုပြီးတော့ကျွန်တော်တို့လိုက်တယ်အဲ့လိုမျိုးပဲဒီနောက်တစ်ခုကကျွန်တော်ဘာလဲဆိုလို့ရှိရင် string string ပေါ့သူကကျွန်တော် string ဆိုပြီးတော့ဒီလိုလိုက်တယ်ပေါ့အဲ့တော့ဒီမှာကျွန်တော်တို့ဒီဒါဒီလိုမျိုးကျွန်တော်တို့ကဒီ string str ဆိုပြီးတော့ဒီလိုမျိုးအလွတ်မကျင်ညာပဲねဒီ constructor တွေကနေတဆင့်ကျွန်တော်တို့ဒီ constructor တွေကနေတဆင့်ကျွန်တော်တို့ခေါ်ပြီးတော့ကျင်ညာလို့လည်းရတယ်လို့ပြောကြတာအဲ့တော့ဒီ constructor တွေကနေပြီးတော့ဒီ constructor တွေကနေပြီးတော့ခေါ်ပြီးကြီးညာမယ်ဆိုလို့ရှိရင်ဒီ constructor တွေထဲမှာသူကဘာလိုက်လဲဆိုတော့ parameter တွေလိုက်တယ်အဲ့ဒီ parameter က၃မျိုးရှိတယ် character ရှိမယ် byte ရှိမယ်ပြီးသွားလို့ရှိရင် string only ရှိမယ်ပေါ့နော်ဟုတ်ပြီအဲ့တော့ character ပေါ့အရင်ဆုံးကျွန်တော်ဒီ character ကိုတစ်ခုနဲ့တိစောက်တဲ့ပုံစံကျွန်တော်ရှင်းအောင်အဲ့တော့ character ဆိုတော့ character ဖြစ်တယ်ကျွန်တော်တို့ဒီ character တစ်ခုကိုကျွန်တော်တို့သိမ်းမယ်ဆိုလို့ရှိရင်စကလုံးတစ်လုံးတည်းကိုသိမ်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုတိစောက်ရလဲဆိုလို့ရှိရင် char ဆိုတဲ့ value ကိုကျွန်တော်တို့သိရပြီးရင် c ပြီးရင်ကျွန်တော်တို့ဟိုပေါ့ variable value variable name တခုပေးတယ်ဒါပေါ့ဒီမှာကျွန်တော်တို့ကဘာပေးမလဲဆိုလို့ရှိရင်အဲ c ပေါ့ဒါပါတော့ c လို့ပေးလိုက်မယ်ပြီးသွားလို့ရှိရင်သူ့ကိုကျွန်တော်တို့ကအဲသူ့ထဲမှာကျွန်တော်တို့တိစောက်မယ်ဆိုလို့ရှိရင် a ပေါ့စသဖြင့်ဒါဆိုလို့ရှိရင်သူကဒါဆိုလို့ရှိရင်ကျွန်တော်တို့ character တခုရှိရပေါ့အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီမှာ hello ဒီ hello ဆိုတဲ့စကားလုံးကိုပဲကျွန်တော်တို့တိစောက်ကြည့်မယ်ပေါ့နော်အဲ့တော့သူ့ကို character c1 လို့ကျွန်တော်ပေးလိုက်မယ် c1 ကိုကျွန်တော် h လို့ပေးလိုက်မယ်ဒါဆိုလို့ရှိရင်သူကတိစောက်ထားပါပေါ့ h ပေးသွားရင်1 2 3အရှိရလာလို့ဆို5လုံးသူက1 2 3 4 5နော်အဲ့တော့ C1 C2 C3 C4 C5 ပေါ့နော်ဒါ character တခုပေါ့အဲ့တော့ဒီမှာသူကဘာရှိမလဲဆို E ဒီမှာလဲ E L ဟိုနှလုံးမြ E ကတစ်လုံးနဲ့အဲ့ဆိုဒီမှာ O ပေါ့
ဟယ်လိုဆိုပြီးတော့သူကကိုင်တာတစ်လုံးဒီကိုင်တာကိုစုထားတာဗျာဒီဟယ်လိုကအဲ့တော့သူ့ကိုကျွန်တော်တို့ကဒီလိုကြင်ညာပြီးတော့ကျွန်တော်တို့ကsystem not out of range ဆိုပြီးတော့ကျွန်တော်တို့ reset ထုတ်လို့ရတယ်အဲ့တော့ C1 plus C2 plus C3 plus C4 C4 plus C5 ပေါ့ဒီလိုကျွန်တော်တို့ reset ထုတ်လို့ရတယ်အဲ့လိုထုတ်လို့ဆိုရင်အဲ့ reset ကဘာထွက်လာမလဲဆိုအ900အဘာလို့လဲဆိုတော့သူတို့တစ်လုံးချင်းစီဒီကာတာတစ်လုံးချင်းစီမှာသူက data value လေးရှိတယ်အဲ့ value လေးတွေကိုသူကသူက concatenation နဲ့သူကပေါင်းသွားတာပေါ့နော်အဲ့တော့ထုတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ space ဆိုပြီးတော့ဒီကိုခံကြည့်တာဒီလိုခံပြီးထုတ်လို့ရဒီလိုထောင်းရောမထွက်တယ်နော်အဲ့တော့ပြောချင်တာဘာပြောချင်တာဆိုဒီကောင်လေးတွေမှာသူကဒီကောင်လေးတွေမှာဒီတစ်လုံးချင်းတွေမှာသူက value တွေရှိကြအဲ့တော့ဒါဒီလိုပုံစံမျိုးကျွန်တော်တို့ကဒီလိုပုံစံမျိုးရေးတယ်ပေါ့ဗျာဒါ character နဲ့ကျွန်တော်စုရေးတာအဲ့တော့အဲ့လို character နဲ့စုမရေးတော့ဘဲနဲ့ဒီလောက် block ပင်ပန်းလဲဆိုတော့ hello လေးထုတ်ပါအဲ့လို character နဲ့စုမရေးတော့ဘဲနဲ့ကျွန်တော်တို့ကအဲ့ character ကို character ကိုတရွဲတဲ့ကျွန်တော်တို့သုံးလို့သိမ်းလို့ရဒါတွေကတော့ဒါ character value တွေပဲဗျာအဲ့တော့ character value ကိုတရွဲတဲ့သိမ်းလို့ရအဲ့တော့ဘယ်လိုသိမ်းမလဲဆိုလို့ရှိရင်ကျွန်တော်တို့ CH ရာချဆိုပြီးတော့သိမ်းတယ်ချဆိုပြီးတော့ character စုဝင်ဖြစ်တဲ့ကြောင့်ချလို့သိမ်းတယ်ပြီးွားရင်ကျွန်တော်တို့က C group လို့ပေးလိုက်တယ်C group သူကကြောင့် array ဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဒီဘက်မှာ array ပုံစံမျိုးကြီးညာမယ်ပြီးွားလို့ရှိရင်ဒီထဲမှာကျွန်တော်တစ်လုံးချင်းစီသိမ်းလို့ရ H ပေါ့ဟုတ်မ E ဟုတ်မ L L O ပေါ့အကြောင်းဒီလိုရေးအဲ့တော့ပြဿနာကဘာလဲဆိုလို့ရှိရင်ဒီကောင်တွေကဘာလဲဆိုလို့ရှိရင်ဒါ character array ပဲဗျာဒီလားအဲ့ character ဒါ character တွေစုထားတဲ့ဒါ array တစ်ခုပဲအဲ့ तू က Bromax string မဖြစ်ဘူးအဲ့တော့ तू ကကျွန်တော် string ဖြစ်ဖို့အတွက်အခုဒီလိုမျိုးကျွန်တော်တို့ဒီလိုမျိုးရေးရင်ရေးပေါ့မရေးလို့ရှိရင်ကျွန်တော်ဘာသုံးလဲဆိုလို့ရှိရင် dir string constructor ကိုသုံးလို့ရအဲ့တော့ဘယ်လိုသုံးလဲဆိုလို့ရှိရင်ဒီနေရာမှာ string string ဆိုပြီးတော့ကျွန်တော်ပေးလိုက်တယ်ပေးွားရင် str 1လို့ကျွန်တော် str 1လို့ပေးလိုက်မယ် equal to ပေးွားလို့ရှိရင်အဲ့ဆိုကျွန်တော်တို့ဘယ်လိုရေးမလဲဆိုလို့ရှိရင် new string string ပေးွားလို့ရှိရင်ဒီကဒီမှာရှိတဲ့ character value ဒီထဲထည့်လိုက်လို့ရအောင်နော်ဒီလိုပေးလို့ရအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ standard out of print မှာကျွန်တော်တို့ဘယ်လိုထုတ်မလဲဆိုလို့ရှိရင် CGP ဆိုပြီးတော့ကျွန်တော် reset ထုတ်ကြည့်လိုက်လို့ရှိရင် hello ဆိုတဲ့အဖြေရဒါ string ကိုထုတ်တဲ့နည်းလမ်းနေအဲ့တော့ဒါပြောချင်တာကဘာလဲဆိုလို့ရှိရင် character ကိုကျွန်တော်တို့ကဒီ character array ကို string constructor သုံးပြီးတော့ string ပြောင်းလိုက်တာပေါ့အဲ့တော့ဒီကောင်ဆိုလို့ရှိရင်ဒါဒီ string မဟုတ်ဘူးပေါ့ဒါ character ပဲရှိအောင်ပါပေါ့နော်အဲ့တော့ဒီ character ကိုကျွန်တော်တို့ကဒီမှာ string နေနဲ့ကျွန်တော်ပြောင်းလိုက်ပေးလိုက်တာပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာကျွန်တော်ပြောချင်ချင်တာဘာလဲဆိုလို့ရှိရင်ဒီ string constructor ကိုသုံးပြီးကျွန်တော်တို့ string စောက်တဲ့ပုံစံလေးကိုတစ်ချက်ကြည့်ကြည့်မယ်ဆိုလို့ရှိရင်ဟောဒီ string constructor ကိုသုံးပြီး string တစ်ခုကိုစောက်တဲ့ပုံစံကိုကျွန်တော်တစ်ချက်ကြည့်မယ်အဲ့တော့သူကဘာလဲဆိုလို့ရှိရင်အရင်ဆုံးသူဘယ်လိုစောက်လိုက်လဲဆိုတော့ string class ကိုခေါ်တယ်ပြီးွားလို့ရှိရင်ဒါကျွန်တော်တို့ string class ကိုခေါ်ပြီးွားရတယ်သူ reference ဒီ reference ကိုကျွန်တော်တို့ယူလိုက်တယ်ပေါ့ဟုတ်ပြီနော်အဲ့ reference type ကိုယူလိုက်တယ်ပြီးွားလို့ရှိရင်ကျွန်တော် new လို့ကြေညာလိုက်တယ်ဒီ new ဒီဒါ object တစ်ခုပေါ့နော်object ဒါဒီ new ဒီကျွန်တော်တို့ဘာလို့ဒါလဲဆိုလို့ရှိရင် object တစ်ခုကိုဒါစကြေညာလိုက်တာအဲ့တော့ဒီ object တစ်ခုကိုဘယ်ထဲမှာသွားကြေညာလဲဆိုလို့ရှိရင်ကျွန်တော်ခုနပြောခဲ့တဲ့ memory ရဲ့ heap ထဲမှာသွားပြီးတော့ဒါကြေညာရတယ်ပေါ့နော် object တစ်ခုကိုကျွန်တော် memory ရဲ့ heap ထဲမှာသွားကြေညာရတယ်ပြီးတော့ဘာလို့လဲဆိုတော့ constructor ကိုခေါ်တယ်အဲ့တော့အခုတည်းကကျွန်တော် constructor ကိုမိတ်ဆက်ခဲ့မယ် constructor ဒီ string ဒီသူသုံးတဲ့ class name နဲ့အတူတူပဲခင်ဗျားတို့က class ကိုကျွန်တော်တို့ HTML လို့ hello လို့ကြေညာခဲ့လို့ရှိရင် constructor name ကလည်း HTML လို့ hello ပဲအဲ့တော့ပြောနေတာကဘာလဲဆိုလို့ရှိရင်ဒီ string new string ဆိုတဲ့ဥစ္စာဒါ constructor name ကိုပြောနေတာဒီ constructor name နဲ့ဒီကောင်နဲ့အတူတူပဲအဲ့တော့သူထဲမှာကျွန်တော်တို့က parameter တစ်ခုထည့်ပေးလိုက်တယ်အဲ့ဒါဘာလဲဆိုတော့ array character ဆိုကျွန်တော်တို့ character array ကိုထည့်ပေးလိုက်တယ် parameter ပေါ့နော်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်ဒီ constructor name ဒီ class name နဲ့အတူတူပဲအဲ့တော့အဲ့မှာကျွန်တော်တို့ကအဲ့ဒီမှာနောက်ထပ်တနည်းအားကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒုတိယနေရာ byte တွေကိုသုံးတာဒါကဘာမှထူးထူးခြားမဟုတ်ဘူးကျွန်တော်ခဏခြံခဲ့မယ်အဲ့တော့ character အစားကျွန်တော်တို့ unicode value တွေထည့်သုံးတာအဲ့ရေးရင်လည်းရေးပြလို့ရပါတယ်ဒီဘက်မှာကျွန်တော်တစ်ချက်ပြမယ်ဆိုတော့ byte byte ဆိုပြီးတော့ကျွန်တော်တို့ b ပေါ့ byte value တွေဒါကျွန်တော် unicode တွေထည့်လိုက်တာဗျာအဲ့တော့ဘယ်လိုကြင်ညာလဲဆိုလို့ရှိရင်သူက
တစ်သုံးညသုံးညတစ်ဆိုပြီးတော့ကျင်ညာလိုက်တယ်ကောမာပြီးသွားလို့ရှိရင်တစ်သုံးညသုံးညနှစ်ပေါ့ဒီလိုကျင်ညာအဲ့တော့တစ်သုံးညသုံးညသုံးဒါကမြန်မာ Unicode တွေဗျအာဒီလိုကျွန်တော်တို့ဒီလိုကျွန်တော်တို့ထည့်ကျင်ညာတာပေါ့နော်byte b ဆိုပြီးတော့ကျွန်တော်တို့ဒါ byte b ဆိုပြီးတော့ဒီကနေကျွန်တော်ဒီလိုထည့်ကျင်ညာအဲ့မှာပြဿနာဘာလဲဆိုလို့ရှိရင်ဒီကောင် run လို့ပြောချင်း result မထွက်ဘူးဘာကြောင့်လဲဆိုတော့ဘာကြောင့် result မထွက်လဲဆိုလို့ရှိရင် तू อ่ะကျွန်တော်တို့ဒီဘက်မှာပေါ့နော် language တွေမှာဆိုမြန်မာ Unicode ကိုမြန်မာ Unicode ကိုကျွန်တော် reset ထုတ်လို့ရှိရင်ချိန်နေ error တက်တယ်အဲ့တော့ဘယ်လိုရေးရလဲဆိုတဲ့ဥစ္စာကိုကျွန်တော်နောက်ပိုင်းကျလို့ရှိရင်ဟိုဟာလေ POS ကိုရေးတဲ့ခါကျရင် POS လေးရေးပြမယ်အဲ့ POS ကိုရေးတဲ့ခါကျရင်ကျွန်တော်တို့ print ထုတ်မှာအဲ့ print မှာမြန်မာစာကိုကျွန်တော် print ထုတ်တဲ့ပုံစံလေးရေးပြမယ်အဲ့မှာကျွန်တော်တို့ဒီလိုလောလောဆယ်ဒီလိုလေးရေးလို့ရတယ်ဆိုတာကိုမှတ်ထားပါနော်အဲ့တော့အခုကျွန်တော်ပြောပြနေတာဘာလဲဆိုတော့ဒီ new keyword ရေလောလောတဲ့ပုံစံအဲ့တော့ new keyword ဒီ object တစ်ခုကိုသူက create လုပ်ပေးတယ်ဘယ်ထဲမှာ create လုပ်ပေးလဲဆိုလို့ရှိရင် heap ထဲမှာ create လုပ်ပေးတယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်တို့ဒီနောက်တစ်ခုကကျွန်တော်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာတို့လား string constructor ကိုသုံးပြီးကျွန်တော်တို့ဖန်တီးတာပေါ့အဲ့တော့ကျွန်တော်ဒီမှာ string constructor ကိုဘယ်လိုသုံးလဲဆိုလို့ရှိရင် string string ဆိုပြီးတော့ str 2လို့ပေးလိုက်မယ်equal to ပြီးသွားလို့ရှိရင် new string string ဆိုပြီးပေးတယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာမှာ hello လို့ hello world hello world ဆိုပြီးပေးတယ်အဲ့တော့ဒီအလဲမှာကျွန်တော်တို့ဒီအလဲမှာရေးထားတဲ့ပုံစံပေါ့ဒီရေးထားတဲ့ပုံစံကအင်မတန်မှသုံးခဲ့တယ်မသုံးကျွန်တော်ဖြတ်ချလိုက်မယ်ကျွန်တော်တို့ဒီအပေါ်အောက်စာတွေကလည်းကာတာစုထားမသုံးတကယ်တကယ်ကျွန်တော်တို့သုံးတာဘာလဲဆိုလို့ရှိရင်အခုဒီ string ကိုဒီလိုကျင်ညာတဲ့ပုံစံရင်ဒီလိုကျင်ညာတဲ့ပုံစံရင်ဒီနှစ်နည်းတွေကတနည်းနည်းကိုကျွန်တော်တို့အများဆုံးသုံးပါတယ်ဟုတ်ပြီနော်အဲ့တော့ဒီထဲကနေကျွန်တော်တို့ဒီမှာ result ထုတ်ကြည့်လို့ရှိရင် system.out.print ဆိုပြီးတော့ကျွန်တော်တို့ result ထုတ်ကြည့်ရင် str ကိုဒီမှာ str ရဲ့ပြီးွားရင် str 2ရဲ့ပေါ့နော် result ထုတ်ကြည့်လိုက်ရင်နှစ်ခုစလုံးဒီဘာထွက်မလဲဆိုတော့ hello world ဆိုပြီးထွက်တယ်ကျွန်တော်ပြောချင်တာဒီနေရာအဲ့တော့ဒီ object ဖန်တီးတဲ့အပိုင်းများကျွန်တော်ပြောချင်တာဒီနှစ်ခုစလုံးစီဒါ object type တွေ reference type တွေဆိုတာသိပြီးသား str ဒီလည်းဒီ hello world ဆိုတဲ့ reference ကိုသူညွှန်းတယ်ဒီ str 2ဒီလည်းဒီ hello world ဆိုတဲ့ object reference ကိုသူညွှန်းတယ်ဟုတ်ပြီနော်အဲ့မှာကျွန်တော်မေးစရာရှိတာပါလဲဆိုတော့အပေါ်မှာ object ဒီစောင့်တုံးကသူဘာမပါခဲ့ဘူးလဲဆိုတော့ new ဆိုတဲ့ constructor မှာ new ဆိုတဲ့ keyword မပါခဲ့ဘူးအဲ့ new keyword မပါဘဲနဲ့ new keyword မပါဘဲနဲ့ new keyword ကိုမပါဘူး object ဖန်တီးတဲ့အခါမှာ object ဖန်တီး new keyword မပါဘဲနဲ့အဲ့ဒီကောင်ကဘလို object ဖန်တီးလဲလို့ဆိုတဲ့မိကွန်ပြအဲ့မိကွန်ကိုကျွန်တော်တို့ပြောပြချင်တာအဲ့တော့ကျွန်တော်တို့က new keyword မပါဘူးဆိုလို့ဆိုရှင်ဒီပုံစံပေါ့ဒါ string ကိုကျွန်တော်တို့သုံးထားတာဖန်တီးလို့မရအောင်မို့ object ဖန်တီးလို့ရဒါပေမဲ့အဲ့ object ဒီ heap ထဲကိုမသွားဘူး heap ထဲကိုမသွားဘဲနဲ့အဲ့ဆိုဘယ်ထဲသွားလဲဆိုလို့ဆိုရှင်ဒီမှာရှိနေတဲ့ object ဒီတော့ပူးထဲကိုသွားတယ်ဟုတ်ပြီကျွန်တော်ပြောပြမယ်ပူးကဘယ်နေရာမှာလဲဆိုတဲ့ဥစ္စာကိုကျွန်တော်ပြောပြမယ်မနေ့ကကျွန်တော်ရေဖန်တာမှန်ပြောခဲ့တယ်အဲ့တော့ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ဒီ memory ကိုကျွန်တော်တို့သုံးပိုင်းပိုင်းနဲ့ memory သုံးပိုင်းပိုင်းနဲ့ပထမတစ်ပိုင်းဒီတော့ဘာလဲဆိုလို့ရှင် method ကျွန်တော်တို့ဒီ method collector method တွေစုထားတဲ့နေရာဒုတိယတစ်ပိုင်းကကျတော့ကျွန်တော်တို့ဒီ stack ရှိတဲ့နေရာ stack ရှိတဲ့နေရာကျွန်တော်တို့ဒါကျွန်တော်ကြီးညာထားတဲ့ variable ဘာတွေညာတွေပေါ့ variable အကုန်လုံးဒီထဲမှာရှိနေတယ်လို့ပြောတယ်တတိယတစ်နေရာကျတော့ကျွန်တော်တို့နေရာ lot heap heap ဒါနေရာ lot တော့မဟုတ်ဘူးပေါ့နော် heap နေရာဟုတ်တယ်နော်ဒါဒီလိုရှိနေတယ်လို့ကျွန်တော်ပြောခဲ့တယ်အဲ့တော့ new နဲ့ကြီးညာလိုက်တဲ့ object ဒီ new နဲ့ကြီးညာလိုက်တဲ့ object ဒီတော့ဘယ်ထဲမှာဒီမှာ new ဆိုတဲ့ keyword ကိုသုံးပြီးကြီးညာလိုက်တဲ့ object ဒီတော့ဘယ်ထဲဝင်လဲဆိုလို့ဆိုရှင်ကျွန်တော်တို့ဒီ heap ထဲမှာသွားပြီးနေရာယူတယ်ဟုတ်ပြီနော်ဒါပါတော့ abc ဆိုတော့ abc ဆိုတော့ object ပေါ့အဲ new နဲ့ကျင်ညာလိုက်တဲ့ object ဒီကျွန်တော်ဘယ်ထဲသွားပြီးနေရာယူလဲဆိုတော့ဒီ heap ထဲကိုနေရာသွားယူခုနပြော new မပါဘဲနဲ့ကျင်ညာလိုက်တဲ့ object ကကြတော့ဘယ်ထဲနေရာသွားယူလဲဆိုတော့ကျွန်တော်ခုနပြောတဲ့ pool ထဲမှာနေရာသွားယူ heap နဲ့ pool နဲ့မတူဘူးเนาะအဲ့ဒါဆိုလို့ရှိရင်အဲ့ pool ကဘယ်နေရာမှာလဲဆိုတော့အဲ့ pool ကဒီထဲမှာရှိနေတာဗျ method ကျွန်တော်တို့ဒီ method ဗာလဲကျွန်တော်အခုဒီဟာပေါ့အခုဒီ method area ပေါ့เนาะ method area ထဲမှာရှိနေတယ်ဒီထဲမှာနေရာသွားယူတယ်ဒီ object ကအဲ့ဒါတခြားအဲ့ဒါကွဲတယ်ဆိုတဲ့အကြောင်းပြောပြတာဟုတ်ပြီနော်အဲ့တော့ဒီအခုကျွန်တော်တို့လေ့လာခဲ့တဲ့ဒါကျွန်တော်အရင်ကျွန်တော်ပြောခဲ့တဲ့ literal value ဆိုတဲ့ဥစ္စာကိုပြန်ချိန်ရအောင်အဲ့တော့ဒါပထမကျွန်တော် literal value တော့ကျွန်တော်ရှင်းပြခဲ့တယ်ဒါပေမဲ့ level မှာဆိုလို့ဗျာ beginner တွေနည်းနည်း level မှာဆိုလို့ကျွန်တော်မပြောတာအခုကျွန်တော်ပြန်ပြောပြမယ်အဲ့တော့ तू ဒီ तू တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ string ဆိုပြီးတော့ကျွန်တော်ဒီမှာမှာကျွန်တော်ဒီမှာတစ်ခုကြီးညာလိုက်မယ်လေလာငင်း string ပေါ့နော် string str string str 1ဆိုပြီးတော့ဒီမှာတစ်ခုကျင်ညာလိုက်မယ် java programming ပေါ့နော်အဲဒီလိုကျွန်တော်ကျင်ညာလိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့က int ပေါ့ x equal to 10ဆိုပြီးကျွန်တော်ဒီလိုကျင်ညာလိုက်မယ်အဲ့တော့ဒီမှာကျွန်တော်နှစ်ခုရှိတယ်ဗျာအဲကျင်ညာထားတာတစ်ခုကကျတော့ကျွန်တော် string တစ်ခုကကျတော့ဟိုတစ်ခုက sorry တစ်ခုကကျတော့ reference type တစ်ခုကကျတော့ parameter type ဟုတ်ပြီနော်အဲကျင်ညာထားတာအဲ့တော့အခုကျင်ညာထားတဲ့ string object ဒီ new မပါတဲ့အတွက်ဘယ်ထက်မှသွားသုံးသွားသိမ်းလဲဆိုတော့ကျွန်တော်ခုနဒီမှာပြတယ်ပူးထဲမှာသွားတိတ်နေဟုတ်ပြီနော်ပူးထဲမှာသွားတိတ်နေ space တစ်ခုအနေနဲ့သူသွားတိတ်နေအဲ့တော့ဘလို့အဲ့တော့ဒီပူးထဲမှာဒီကောင်ဘလို့ space ရနိုင်လဲလို့သူမေးလို့ရှိရှင်
ဘလို့ဒီ object ထဲမှာကျတော့ तू อ่ะ free space ဗျာ तू อ่ะဒီ abcd ကြိုက်တဲ့လောက် तू သိမ်းလို့ရတယ်အဲ့တော့ဒီပိုးထဲမှာကျတော့ तू อ่ะ space ရတော့မှ तू သိမ်းလို့ရမှာဟုတ်ပြီအဲ့တော့အဲ့ space ဘလို့ရနိုင်လဲလို့မေးလို့ဆိုရှင် literal သူ့ရဲ့မူလတန်ဖိုးဒီ तू อ่ะ string ဆိုတဲ့ literal value အဲ့ string ဆိုတဲ့ literal value ကြောင့်မလို့ तू อ่ะသူ့ရဲ့ဒါ value ရတယ်ဒီမှာဆိုလို့ရှင်ကျွန်တော် extend ဒီ तू อ่ะ integer value အဲ့တော့ဒီ30ဒီ तू อ่ะ literal value ဗျာ literal value ကိုသုံးပြီးသွား integer တစ်ခုကျင်ညာထားအဲ့လိုကျင်ညာရတဲ့ memory ရဲ့မှာသွား memory ရဲ့မှာသွား x ကနေရာသွားယူတယ်ဘလောက်နေရာသွားယူလဲဆိုကျွန်တော်ပထမပြောခဲ့တဲ့ဒီကျွန်တော်ပထမပြောခဲ့တဲ့ဒီဟောစာပေါ့ဆိုတော့ integer ရဲ့ space လိုက်သွားနေရာသွားယူတယ်အနေအားဘလောက်မှတ်မိမလားမသိဘူးကျွန်တော် 4 byte เนาะ 4 byte ဆိုပြီးပြောခဲ့တဲ့နေရာအဲ့တော့ memory မှာသွား 4 byte ဆိုပြီးတော့ဒီလိုကျင်ညာလိုက်ခြင်းအပြင်ကျွန်တော် memory မှာ 4 byte ဆိုပြီးတော့သွား space သွားယူတယ်အဲ့ဒါဆိုဒီ string ပေါ့ဟောပါเนาะအဲ့တော့ဒီအခုဒီ string ပေါ့ဒီ string ကကြတော့အခုကျွန်တော်တစ်ချက်ပြမယ်ဒီမှာတစ်ချက်ကြည့်ကြည့်လိုက်အဲ့တော့ integer x ပေါ့ x equal to 10ပြောလို့ဆိုရှင်ကျွန်တော်တို့အပေါ်မှာလည်းရေးခဲ့တာ10ထားပါတော့ကျွန်တော်ဖြတ်လိုက်အဲ့ဆိုတော့အဲ့တော့ဒီမှာကျွန်တော် i ဟို integer y ပေါ့ y equal to ကျွန်တော်တို့30လို့ကျွန်တော်ပေးလိုက်ပြောရရင် integer tod ရဲ့ total equal to ကျွန်တော်တို့ x plus 20 20 plus y ဟုတ်ပြီနော်အဲ့တော့ဒီမှာတစ်ချက်ကြည့်ဒီကောင်ကျွန်တော်တစ်ချက်ကြည့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်သူက x မှာလဲသူက4 byte space ဟုတ်ပြီနော် x မှာလဲ x ကစပေးရ4 byte အဲ့တော့ဟိုဘက်ကိုကျွန်တော်တစ်ချက်သွားမယ်ဒီဘက်တစ်ချက်ကြည့်လိုက်အော်ဒီမှာဆိုလို့ရှိရင်သူကx ကစပေးရလဲသူက4 byte ဘယ်နေရာမှာသွားယူလဲဆိုလို့ရှိရင်ကျွန်တော်ခုနပြောတယ်ဒီ memory ထဲမှာသူနေရာသွားယူမှာအမမမမိုရီထဲမှာသူနေရာသွားယူမှာ4 byte ဟုတ်ပြီနော် y space ရလဲ y အဲ့သူက x က value 10ဆိုပေမဲ့လဲသူက integer ဖြစ်တဲ့အတွက်ကြောင့်မို့သူ4 byte y ရလဲသူက30ဆိုပေမဲ့လဲသူက y space ရလဲ4 byte ဒါ memory ထဲမှာသူနေရာသွားယူမှာ4 byte 4 byte ဆိုတော့စုစုပေါင်းဘယ်လောက်ဖြစ်မလဲဆိုလို့ရှိရင် 8 byte ဟုတ်ပြီနော် 8 byte အဲ့တော့20ပေါ့ဒီမှာကျွန်တော်20ဆိုတာရှိရတို့လားအဲ့20ရပေါ့အဲ့20ရလဲသူက literal value ပဲဖြစ်တဲ့အတွက်ကြောင့်မို့ဒီနေရာမှာသူဒီနေရာမှာသူဘာသွားယူမလဲဆိုလို့ရှိရင်သူ4 byte ပဲနေရာသွားယူမှာပါအဲ့တော့ဒီ total x + y + 20ဆိုတဲ့ဥစ္စာဒီအားလုံးဒီသူဘယ်လောက်ဖြစ်မလဲဆိုလို့ရှိရင်သူဒီ12 byte ဖြစ်မယ်ဒါကြောင့်မို့ကျွန်တော်ပြောချင်တာကဘာလဲဆိုလို့ရှိရင် literal value တိုင်းမှာ space ရှိတယ်လို့ပြောချင်တာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ string ကိစ္စကိုကျွန်တော်ဆက်ကြည့်အောင် string string ပေါ့ str1 ဆိုပြီးကျွန်တော်ပေးလိုက်မယ်အဲဒီနေရာမှာကျွန်တော်တို့ html လို့ hello jv java ပေါ့ hello java လို့ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ string string str2 လို့ကျွန်တော်ပေးလိုက်မယ်သူ့ကိုလည်းကျွန်တော်တို့ကအဟိုကောင်ကျွန်တော်ဖြတ်လိုက်တော့လည်းကျွန်တော်တို့ဘယ်လိုပေးမလဲဆိုလို့ရှိရင် HTML လို့ hello java အတူတူပဲเนาะကျွန်တော်ပေးထားအဲ့တော့ဒါတကယ်တော့ဗျာကျွန်တော်တို့ကဒီ literal ဒီ string ဒီသူက literal value လို့ကျွန်တော်ပြောခဲ့ဒီ string ကလည်း literal value လို့ကျွန်တော်ပြောခဲ့အဲ့တော့သူက literal string နှစ်ခု literal value နှစ်ခုပေါ့ string literal value string type နဲ့ literal value နှစ်ခုကိုတုံးထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီကောင်ဒီ object နှစ်ခုလို့ဒီ str1 အတွက်ဒါ object တခုတိစောက်တယ် str2 အတွက် object တခုတိစောက်တယ်လို့သူကထင်စရာရှိတယ်တကယ်တော့မဟုတ်ဘူး java အဲ့လောက်မအောင်အဲ့တော့ new မပါတဲ့အတွက်ကြောင့်မို့လို့ဒီ string မှာကျွန်တော်တို့ဒီ string ကျင်ညာလိုက်တယ်ဒီ str ကိုကျင်ညာလိုက်တဲ့အခါမှာဒီကောင်ပထမဆုံးသူဘာလုပ်လဲဆိုတော့ new မပါတဲ့အတွက်ကြောင့်မို့လို့ဒီ object ကိုသူဘယ်ထဲမှာသွားကျင်ညာလဲဆိုတော့ pool ထဲမှာသွားကျင်ညာတယ်သူဟုတ်ပြီနော်ဒီ str ဒီ str1 အတွက်သူ value ကိုသူဘယ်ထဲမှာသွားကျင်ညာလဲဆိုလို့ရှိရင်ကျွန်တော်တို့ pool ထဲမှာသူသွားကျင်ညာတယ် object တခုသွားကျင်ညာလိုက်တယ်ဟုတ်ပြီနော်အကျင်ညာတယ်အဲ့တော့ဒုတိယ object ကိုသူကျင်ညာဖို့သူဆက်အလုပ်လုပ်တယ်ဒုတိယ object ကိုကျင်ညာဖို့လုပ်လုပ်တဲ့အခါမှာပထမ object ဒီပထမဒုတိယ object ကိုကျင်ညာတဲ့အခါမှာသူကဒီဒုတိယ object ရဲ့ literal value အခုကျွန်တော်ဒီ hello java ဆိုတဲ့ literal value ပေါ့အဲ့ literal value ဒီ pool ထဲမှာသုံးပြီးသားရှိမရှိဆိုတဲ့အကြောင်းကိုသူကစစ်တယ်အဲ့ဒါလုံးဝ point နဲ့တကယ်လို့မရှိဘူးဆိုလို့ဆိုရှင်အစ်စ်ကျင်ညာတယ်ရှိပြီးသားဆိုလို့ဆိုရှင်မကျင်ညာဘဲနဲ့ဒီကျင်ညာပြီးသား object ကိုပဲသူက reference ပြန်လုပ်တယ်အဲ့တော့ပြောချင်တာကဘာလဲဆိုလို့ရှိရင်ဒီထဲမှာသူက hello world ဆိုတဲ့ object ဖြစ်နေလိမ့်မယ်ပေါ့ဟုတ်ပြီနော် hello world ဆိုတဲ့ object ဖြစ်နေလိမ့်မယ်အဲ့ hello world ဆိုတဲ့ object ဒီသူက ben hello world ဆိုတဲ့ဒီပူးထဲမှာရှိနေတဲ့ object ဒီ string 1ကိုဒီ str1 ရော str2 ရောသွားပြီးတော့ reference လုပ်တယ်ဘာကြောင့်လဲဆိုလို့ရှိရင် java ကအဲ့လိုလုပ်ပေးလို့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဘာလုပ်လဲဆိုရှင်ဒီနေရာမှာကျွန်တော်တို့ကဘာထပ်ပြီးကြီးညာမလဲဆိုလို့ဆိုရှင်နောက်ထပ်တစ်ခုကျွန်တော်တို့ထပ်ပြီးကြီးညာကြည့်လိုက်မယ် str ing string ပြီးွားလို့ဆိုရှင် str3 လို့ပေးလိုက်မယ်ပြီးတော့ equal to new str ing new string ဆိုပြီးတော့ကျွန်တော်ကြီးညာရတယ်
တို့လည်းကျွန်တော်တို့က ACL လို့တလူဝါအန်ဒီဝါဟယ်လိုဝါဆိုပြီးတော့ကျွန်တော်တို့ပေးလိုက်ပါတယ်ဟုတ်ပြီနော်အဲ့တော့ဟယ်လိုဝါဆိုပြီးပေးလိုက်တယ်အဲ့တော့ဒီနေရာမှာရှိတဲ့ဒီ SDR 1တို့ SDR 2တို့ကဘယ်ထဲရောက်နေမလဲဆိုတော့ဒီ stat ထဲမှာရှိမှာပေါ့သူက variable တွေကို SDR SDR 1 SDR 2ပြီးွားရင် SDR 3ပေါ့ကျွန်တော်သုံးခုလုံးကြီးညာလိုက်တာအောင်နော်အဲ့ကြီးညာလိုက်တဲ့သုံးခုလုံးကဒါတို့ပြကျွန်တော်တို့ဒီကုတ်တွေရေးတဲ့ကုတ်တွေရေးတယ်လို့ကျွန်တော်တို့ကသတ်မှတ်လိုက်ပေါ့အာကျွန်တော်ကုတ်တွေရေးတယ်ပေါ့နော်အဲ့တော့ SDR 1ဒီလဲအဲ့တော့ပူထဲမှာဟိုပူထဲကိုသွားတယ်ဒီ SDR 2ကလည်းသူပူထဲကိုသွားတယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့ဒီ SDR 3ပေါ့ဒီ string ကြီးညာတဲ့ခါမှာ SDR 3ကကြောင့် new keyword ပါတယ်သူက value ကိုတူတယ် new keyword ပါပေမဲ့လဲသူက new keyword ပါတဲ့အတွက်ကြောင့်မလို့သူပူထဲကိုမသွားတော့ဘယ်ထဲပြန်သွားလဲဆိုလို့ရှိရှင်ကျွန်တော်တို့ဒီ heap ထဲကိုသွားတယ်အဲ့ heap ထဲမှာသူက ACL လို့HLLO WORDWOR HELLOWOR ဆိုပြီးတော့တီးတဲ့ object တစ်ခုကြီးညာပြီးတော့သူကဒီမှာတီးတဲ့သွားပြီးတော့ reference သွားလုပ်တယ်အဲ့တော့ပူထဲမှာတင်တဲ့ဥစ္စာနဲ့အာ heap ထဲမှာတင်တဲ့ဥစ္စာကကွဲပါတယ်လို့ပြောချင်တာဒါ string ကြီးညာတာပေါ့နော်အဲ့တော့ဒါ string နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ class ဒါကျွန်တော်တို့ဒီ class တွေ class string နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီသူတို့အလုပ်လုပ်တဲ့ဥစ္စာနဲ့ memory ထဲမှာနေရာယူတဲ့ပုံစံကိုကျွန်တော်တို့ပြောပြသွားတာပေါ့နော်အဲ့တော့ကျွန်တော်တို့မှာ method တွေအများကြီးရှိရယ် string မှာဒီ string နဲ့ပတ်သက်ပြီးတော့ကျွန်တော် method တွေအများကြီးရှိရယ်အဲ့ method တွေကဘာတွေလဲဆိုလို့ပြောရှင်အဲ့ method တွေကဘာတွေလဲဆိုတော့ .ali .alien gdh .lang ဆိုတဲ့ method ရှိတယ်ပြီးွားလို့ဆိုရှင်အဲ့တော့ပထမဆုံးဒီ string method တွေထဲမှာရှိတာကျွန်တော် .lang ဆိုတဲ့ method ပေါ့ဒီ .lang ဆိုတဲ့ method ကဘာလို့ပြီးလဲဆိုလို့ပြောရှင် string တစ်ခုရဲ့စလုံးအရေအတွက်ကိုသူက return ပြန်ပေးတယ်အဲကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ကSDR ING string ပေါ့เนาะ SDR equal to ဆိုပြီးတော့ကျွန်တော်တို့ JVM Java DB LOB ရ Java developer လို့ကျွန်တော်ရေးထားတယ်။အဲ့ဒီစလုံးအရေအတွက်ကဘယ်လောက်လဲဆိုတာကိုကျွန်တော်မသိဘူး။မသိဘူးဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုလို့ရှိရင် .lang ဆိုတဲ့ method ကိုခေါ်ပြီးတော့သူကနေကြည့်လို့ရတယ်။အဲ့တော့ system.out.print ဆိုပြီးရေးတယ်။ SDR. ဆိုပြီးတော့SDR. ဆိုပြီးတော့ alien gda lang ဆိုပြီးဒီလိုရေးတယ်။ဒါဆိုလို့ရှိရင်သူကဘယ်လောက်ထွက်လာမလဲဆိုလို့ရှိရင်14တဲ့။ဟုတ်ပြီ14ဘလူရေးလဲကျွန်တော်ကြည့်အောင်1 2 3 4 5 6 7 8 9 10 11 12 13 14ဟုတ်ပြီနော်သူ့စလုံးတွေကို count array မှာပဲသူက array ရဲ့ index တွေကိုပဲသူက0ကနေစတာเนาะအဲ့တော့စလုံးတွေကို count လုပ်တယ်ဆိုလို့ရှင်ဘယ်ကနေစလဲဆို1ကနေစတာအဲ့တော့တခုပြောချင်တာကဘာလဲဆိုလို့ရှင်ဒီနှစ်ခုနဲ့ကြားထဲမှာကျွန်တော်တို့ space ခံထားတယ်အဲ့ space ကလည်းပုံမှန်ဆိုလို့ရှင်တော့ empty space ပေါ့เนาะဒါဘာနေရာလုံးမဟုတ်ဘူးမဟုတ်ဘူးဗျအဲ့ space ကလည်းသူကဒီကြားထဲမှာဖြစ်တဲ့ကြောင့်မို့သူ့အတွက်တစ်လုံး character တစ်လုံးနေနဲ့သူကယူသွားတယ်ပြောနေတာเนาะအဲ့အဲ့ဒါပြောနေတာအားလုံးပေါင်းစုစုပေါင်း14လုံးဆိုပြီးသူကပြထဲပေါ့เนาะအဲ့တော့နောက်ထပ်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင်အဲနောက်တစ်ခုကကျတော့ dot ဆိုပြီးတော့ to အဲ့လို we are to lower case ဆိုတဲ့ method အဲ့တော့ to lower case ကကျတော့သူဗာလဲဆိုစလုံးနေဒီကျွန်တော်တို့ဒီ java developer ပေါ့ထားပါတော့ဒီမှာသုံးထားသမျှစလုံးနေအကုန်လုံးသူက lower case နေနဲ့သူပြန်ပြောင်းပေးတာအဲ့တော့ဘယ်လိုသုံးလဲဆိုလို့ရှိရင်system.out.print ဆိုပြီးတော့ str. ဆိုပြီးတော့ to to lower case ဆိုပြီးတော့ဒီလိုပုံစံမျိုးရေးလိုက်ဒါဆိုလို့ရှိရင်သွားပါဖြစ်သွားလဲဆိုလို့ရှိရင်တွေ့လားဒီမှာအကုန်လုံးဒီအသေးလေးတွေဖြစ်သွားเนาะဒါ to lower case နောက်ထပ်တစ်ခုကကျတော့နောက်တစ်ခုကကျတော့သူကဘာလဲဆိုလို့ရှိရင်နောက်တစ်ခုကကျတော့သူကဘာလဲဆိုလို့ရှိရင်ဟိုပါto lower case ကနောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်ဟိုဘော to upper case အမှပြောရချင်တာဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ to lower case ဆိုတော့ to lower case ကိုကျွန်တော်နည်းနည်းပြရချင်ရှိရဲ့အဲ့ဒါဘာလဲဆိုလို့ရှိရင်ဒီနေရာမှာstring str ဆိုပြီးတော့ကျွန်တော်ရှိရဗျာstring str ဆိုပြီးရှိရဲ့ဒီ java developer ဆိုပြီးရှိရဲ့ပေါ့နော်အဲ့တော့အဲ့မှာကျွန်တော်တို့ကထားပါတော့ str. ဆိုပြီးတော့ to lower case ဆိုပြီးကျွန်တော်တို့ပေးလိုက်တယ်အဲ့တော့သူကဒီ value ဒီကောင်ကပါလဲဆိုတော့စလုံးအသေးကို return ပြန်ပေးတယ် return ပြန်ပေးလိုက်တာဒီ value ကို return ပြန်ပေးတယ်ဆိုတာကဗျာဒီအပေါ်ကဒီဘောက value ကိုပြောင်းပြစ်လိုက်တယ်လို့ပြောချင်တာမဟုတ်ဘူးเนาะသူက value အသေးကို return ပြန်ပေးရသည်လားအဲ့တော့ကျွန်တော်တို့ကဒီကနေဖန်ထားလို့ရတယ်ဘယ်လိုဖန်ထားလို့ရလဲဆိုတော့ variable တစ်ခုနဲ့လေ str ing string str str2 ဆိုပြီးတော့ကျွန်တော်တို့ဒီကနေဒီလိုဖန်ထားလို့ရ str1 ဆိုပြီးဒီလိုဖန်ထားလို့ရအဲ့တော့ပြောချင်တာဒီမှာဒီကောင်ပေါ့တကယ်လို့များကျွန်တော်တို့ကဒီမှာ str1 ရဲ့ str ရဲ့ပေါ့เนาะဒီနှစ်ခုကိုကျွန်တော် result ထုတ်ကြည့်မယ်ဆိုလို့ရှိရှင်တစ်ခုကဟို
စလုံးအကြီးသေးနဲ့ထွက်လိုက်မယ်ဟုတ်လားအော်ဒီမှာ ST လာပါနော်အဲ့တော့ဒီတစ်ခုကကျတော့သူကစလုံးအကြီးအသေးနဲ့ထွက်တယ်ကျွန်တော်ရေးထားတယ်နောက်တစ်ခုကကျတော့ only စလုံးအသေးနဲ့ထွက်တယ်ပြောချင်တာကဘာလဲဆိုလို့ရှိရင်ဒီ to lower case method ဒီ to lower case method ဒီရှိပြီးသားသူကရှိပြီးသား string object ကိုသူကရှိပြီးသား string object ကိုသူကယူလိုက်တယ် STR ဆိုပြီးတော့ယူလိုက်တယ်အဲ့ဒီကောင်သူကstring ကိုအသေးလုပ်လိုက်တယ်လုပ်လိုက်တယ်ဆိုတာရှိပြီးသား object ပေါ်မှာသူကပြန်ပြင်လိုက်တာမျိုးမဟုတ်ဘူးသူဘာလုပ်လိုက်လဲဆိုလို့ရှိရင်ရှိပြီးသား object ပေါ်မှာပြန်ပြင်လိုက်တာမျိုးမဟုတ်ဘဲနဲ့သူဘာလုပ်လိုက်လဲဆိုလို့ရှိရင် तू อ่ะ तू ပြန်ပြင်ပြီးသား value အစ်စ်ပေါ့เนาะဒီ value อ่ะဒါ तू ပြန်ပြင်ပြီးသား value အစ်စ်အဲ့ value အစ်စ်ကို तू return ပြန်ပေးလိုက်တယ်အဲ့တော့ပြန်ပေးလိုက်တဲ့ value return ကိုကျွန်တော်တို့อ่ะဒီနေရာမှာဒီနေရာမှာ reference variable တစ်ခုနဲ့ကျွန်တော်ဖမ်းပြီးတော့ဒီနေရာမှာ result ထုတ်ပေးရဒါပဲအဲ့ဒါကိုတစ်ချက်သိစေချင်တာအဲ့တော့ကျွန်တော်တို့อ่ะဒီမဟုတ်ဘူးကျွန်တော်တို့ဒီ str ရဲ့ value ကိုပဲငါတို့อ่ะဒီ str ရဲ့ value ကိုပဲငါတို့อ่ะဒီဩဇာပေါ့အသေးလိုချင်တာဆိုအဲ့ဒါဆိုကျွန်တော်ဘယ်လိုရေးရလဲဆို string str str 1ပေါ့ပြီးသွားလို့ဆိုရှင်ကျွန်တော်တို့က str equal to ဆိုပြီးတော့ str 1ဆိုပြီးဒီလိုရေးရအဲ့ဒါဆိုလို့ရှင်သူကဘာဖြစ်သွားနိုင်လဲပေါ့ str 1ဆိုပြီးဒီလိုရေးလိုက်တယ်အဲ့တော့ဘာဖြစ်သွားလဲဆိုလို့ဆိုရှင်မှတ်တယ်လားနှစ်ခုစလုံးကအသေးဖြစ်သွားတယ်အဲ့တော့အဲ့ဒီကောင်တွေကအဲ့ဒီကောင်တွေကနည်းနည်းစားတယ်သူတို့ဘယ်လိုလုပ်လို့ွားလဲဆိုတော့ကျွန်တော်တစ်ချက်ပြောပြမယ်အဲ့တော့ဒီ str ရဲ့SDR အကြောင်းမို့လို့ကျွန်တော်တို့က object တစ်ခုဖြစ်သွားတယ်ကျွန်တော်ဟိုအများကြီးဆွဲမပြတော့သူက HTML လို့ WRD ဝ Hello World ဆိုတဲ့ object တစ်ခုဖြစ်သွားတယ်အဲ့တော့ SDR ကဒီဘက်မှာသွားပြီး reference လုပ်တယ်အဲ့ဒီမှာကျွန်တော်တို့ကဘာသွားလုပ်လဲဆိုလို့ရရှင်ဒီ method string method တစ်ခုခေါ်တယ်SDR SDR.to to lower case ဆိုပြီးတော့အဲ့တော့အဲ့ဒီကောင်ဒီ object တစ်ခုဖြစ်သွားတယ် object တစ်ခုဖြစ်သွားပြီးတော့သူကဒီထဲမှာကျွန်တော်တို့ object တစ်ခုဖြစ်သွားတယ်ဖြစ်သွားပြီးတော့ object တစ်ခုဖြစ်သွားတယ်ပေါ့နော်အဲ့တော့စလုံးအသေးလေးဖြစ်သွားတယ် AC အဲ့ဒါလို့ W1 ID ဝပေါ့စလုံးအသေးလေးတွေဖြစ်သွားတယ်အဲ့အသေးလေးတွေကိုကျွန်တော်တို့က str1 ဆိုပြီးကြီးညာပြီးတော့str1 ဆိုပြီးကြီးညာပြီးတော့ကျွန်တော် reference ယူထားတယ်အဲ့လိုယူထားတဲ့အတွက်ကြောင့်မလို့ data str1 ကြောင့်ဖြစ်လာတာပေါ့နော်အဲ့လိုယူထားတဲ့အတွက်ကြောင့်မလို့ဒီ str1 ဒီသူကဒီကောင်ကို reference လုပ်တယ်ဟုတ်ပြီနော်ဒါ object တစ်ခုမတူဘူး reference လုပ်ထားတာအဲ့ဒီမှာကျွန်တော်တို့ကဘာလုပ်လိုက်လဲဆိုလို့ရှိရင်တတိယတစ်ချောင်းလဲကြာလဲကြာအောင်ကျွန်တော်တို့က str equal to str 1လို့ပေးလိုက်တယ်အဲ့လိုပေးလိုက်တဲ့အခါမှာ तू ကဘာလုပ်လဲဆိုတော့ဒီ str ဒီ तू ကဘယ်သူ့ကို reference သွားလုပ်လဲဆိုလို့ရှိရင် hey hello world ဒီဒုတိယမြောက် object ကို reference သွားလုပ်တယ်ဒီအပေါ်က reference ကို तू ကဖြတ်သွားတယ်ဒါကြောင့်မလို့ तू က str ဒီ str 1ကို तू ကstr အားကြောင့်မို့ဒီမှာကျွန်တော်တို့ဒီ result ထုတ်တဲ့အခါမှာSDR 1ရော SDR ရော SDR 1ရောဒီနှစ်ခုစလုံးဒီဒီကောင်းအောင်ကျွန်တော်တို့ကဒီကောင်းအောင်နှစ်ခုဒီ hello world ဆိုတဲ့စလုံးအသေးထွက်နေတာပေါ့ဒါ to lower case နဲ့ပတ်သက်ပြီးတော့ပြောတာနားလည်လားမသိဘူးကျွန်တော်ပြောသွားဗာမေးစရာရှိလဲအိပ်ပြောသွားလားမသိမိုးရေးပါနားလည်ပါလေနားလည်နားလည်ပါဘူးမူရပါကိုရအနာအနာဘာနာနဲ့နားလဲတယ်လို့ပြောနေ။အာမို့တကယ်ဒီကတကယ်နားလဲတယ်။အနာမို့အနာမို့ကျွန်တော်ဗျပြီးခဲ့တဲ့3-4ရက်မှာကျွန်တော်ပြီးခဲ့တဲ့3-4ရက်မှာကျွန်တော်ဒေါင်းလျှောက်ကျွန်တော်အဲ့ဒီ heat တို့ဒီကောင်းလေးရှင်းလာတာအဲ့ဒီကောင်းလေးရှင်းလာတာဒီကောင်းလေးဒေါင်းလျှောက်အပင်ပန်းခံပြီးရှင်းလာတာဒီနေ့ဒီဟာကိုကျွန်တော် object တွေကိုကျွန်တော်တည်တည်ချာချာပြောပြနေလို့ရှင်းလာတာတချို့တွေကထင်နေငါဘာဖြစ်လို့ဒီကောင်း basic beginner ကိုသိနေရဘာဖြစ်လို့ဒီလောက်လိုလားတော့မဟုတ်ဘူးလိုတယ်အဲ့အခုချိန်မှာ beginner ကိုအဲ့လိုအဲ့အရာတွေရှိပါတယ်ဆိုပြီးတော့လေကျွန်တော်တို့ထိုးကြွေးထားတော့မှbeginner ကတေချာလိုက်လို့ပေါ့နောက်မှဆိုအေးစေးပဲအားမင်းဒါကဒီလောက်ပဲဆိုတော့ရေးတော့ရေးတတ်မယ်ဗျာဒီလားရေးတော့ရေးတတ်မယ်ဒါမဲ့ချရေးသွန်းတော့ရေးတတ်တယ်ဗျာဘေးနားပြောရင်တော့ရေးတတ်တယ်ဒါမဲ့ तू ဘာလုပ်လိုက်လဲဆိုတော့ error လည်း तू မရှင်းတတ်ဘူးသူကဘလို့ဖြစ်လာမှလည်း तू မသိဘူးအဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဟိုကလေဟို typing သင်တန်းလို့ဖြစ်သွားမှာဒီလား typing ကျင့်နေအဲ့ဆိုအဲ့တော့ရှေ့ကနေစာပဲချပေးရင်တော့ तू ရေးတတ်ချရေးရင်တော့ तू စာရိုက်တတ်တယ်ဗျာตัวตัวတော့မရိုက်တတ်ဘူးအဲ့လိုပုံစံမျိုးပေါ့အဲစာစာဆိုင်လေးစာဆိုင် AI အဲ့လိုပုံစံမျိုးဖြစ်သွားတာဗျာကျွန်တော်ဒီ programming ကကြောင့်စာဆိုင်မဟုတ်ကျွန်တော်ကကျွန်တော်တွေးပြီးတော့ဒါငါကျင်ညာလိုက်တဲ့ဒီ variable ကဒီငါတို့ computer ရဲ့ဒီနားမှာသွားသိမ့်နေပြီဆိုတော့ကျွန်တော်တို့အိုက်ခံစားချက်ကကျွန်တော်တို့ရဲ့အုံနောက်ထဲကိုဝင်သွားကျွန်တော်နှလုံးသားထဲဝင်သွားတဲ့နေရာကျွန်တော်တို့ programming တက်တဲ့နေပဲအဲ့တော်တော်များများအိုက်ပြဿနာတက်တာနောက်ဆုံးများဟိုအရန်အရန်စာကြအကောင်းနဲ့အရန်လေးလာအကောင်းနဲ့လူတွေအနေနဲ့သ
သူက concept တွေကိုမသိဘူးဒါပေမဲ့ framework တွေသူလုပ်သွားတယ် developer တွေဖြစ်သွားတယ်ဒါပေမဲ့သူတို့ဘဝမှာ level တစ်ခုမှာသူတို့ရပ်သွားတယ်အဲ့ဒါပေမဲ့အဲ့ဒါတွေအကုန်လုံးပြန်လည်လာတယ်အစားအနေအဲ့လိုဖြစ်တာအဲ့ကြောင့်ကျွန်တော်တို့ဒီနည်းနည်းတော့ foundation တော့နည်းနည်းကျန်တယ်ဗျာဒါပေမဲ့အချိန်ပေးရတာပြန်လိမ့်မယ်ဟုတ်ပြီကျွန်တော်တို့လာမယ့် train လာနေကြလို့ဆိုရှင်အဲကျွန်တော်တို့ဒီ stream method တွေအကြောင်းကျွန်တော်ဆက်ပြောမယ်နော်ဟုတ်မှာโอเคป่ะอะไรมา